ရသမြအားလုံးပဲမင်္ဂလာပါရှင်ကိုစတိုရီ YouTube Channel ရနေပြီးပြန်လည်လို့ကြိုဆိုလိုက်ပါရယ်ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ဆိုင်းရဆရာမင်းဆက်ကရှင်းတာထားတဲ့ကံရစာနဲ့လက်ပြတာတည်းဆိုရင်ဇာတ်လမ်းလေးရဲ့အပိုင်းခြားကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးသွားဖို့တောင်းဆိုချင်ပါတယ်အသေးသေးတင်ပြသရှိဖို့အတွက်ကတော့ဘေးနားခေါင်းလောက်လေးကိုလေးနှိပ်ပေးခဲ့ပါအောင်နော်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်နှစ်ဦးစလုံးအံအားတင်သွားခဲ့ကြရတယ်တေလောက်တဲ့ဒဏ်ရာမျိုးရထားရတဲ့ချက်ချင်းထားပြေးသွားတာကြောင့်ဖြစ်ပါတယ်ဘလို့မှနားမလည်နိုင်တော့အောင်ဖြစ်သွားခဲ့ကြရတယ်ပြေးပြီဗျလာလိုက်ကြမယ်တာတရာတောင်ကုန်းပေါ်ကနေပြေးဆင်းသွားခဲ့တော်လည်းလုံးပါပြီ။ကံရစာလေးမင်းသမီးနေရာကတတိယသွားတယ်လို့ဖြစ်သွားခဲ့ရပြီးတာတေနောက်ကနေလိုက်သွားခဲ့ပါရယ်။ကြာကြီးလေးလဲချသွားတဲ့နေရာမှာသွေးဆက်များတွေ့လိုက်ရတယ်။ကြာကြီးပြေးထွက်သွားတဲ့နေရာကိုတောက်လျှောက်လိုက်သွားကြတယ်။လမ်းမှာလေသွေးဆက်များကိုတွေ့လာခဲ့ရတယ်။ဒီကောင်ကြီးဟာတော်တော်အသက်ပြင်းနေ။ဒါပေမဲ့ဝေးဝေးတော့မပြင်းနိုင်ဘူးဗျ။ဟုတ်တယ်ကိုတာတေ။သူ့ရဲ့ပြေးပုံကနှေးကွင်းနေ။ဖဝါးကြတဲ့အနေထားကိုကြည့်ရိုင်းနေတယ်တနေရရမှာလဲကြနေမှာအမှန်ပဲကံရဆောင်ရဲ့မျော်လင့်ချက်လေတန်အတက်တီယုံနဲ့ပြောပါတယ်ဆက်ပြီးတော့လိုက်ကြတယ်ဒံရရသွားတဲ့ကြာကြီးဟောင်းဆက်ပြီးမပြေးနိုင်တော့ရင်မိမိတို့ကိုတနေရရကနေချောင်းမြောင်းနေပေးလိမ့်မယ်အဲဒါကြောင့်တောင်းရင်နဲ့တတိထားနေရတယ်ဒီလိုနဲ့တောက်လျှောက်လိုက်လာခဲ့ကြရင်သွေးဆက်များကိုမတွေ့ရတော့ပါအဲဒါကြောင့်စဉ်းစားရကြက်သွားခဲ့ရတယ်စကားမပြောဘဲတယောက်မျက်နှာတယောက်ကြည်လိုက်မိကြတယ်။တတယောက်တနေရောင်းလက်ညှိုးထိုးပြလိုက်တယ်။ကြာကြီးရဲ့ခြေရာများကံရစာကအံ့အားတင်သွားခဲ့ကြတယ်။ဒီခြေရာကိုစောစောကမတွေ့မိပါ။အခုမှဘာကြောင့်တွေ့ကြရတာလဲ။မျက်စိများရှန်သွားကြလို့လား။တတိနဲ့ဆက်ပြီးတော့လိုက်ကြတယ်။တောကတဖြည်းဖြည်းနဲ့ပို့ပြီးတော့နှက်လာတယ်။ကံရစာကတတိပြုမိသွားတယ်။ဖြစ်ပါမလားကိုတတင်။သွားပါကျွန်တော်ရှိပါတယ်ဆက်ပြီးတော့လိုက်ကြတယ်လမ်းတွေကအတွေ့အတွေ့ကြားကဘဲဘက်ကိုထွက်သွားမှတ်မသိတနေရမှာခဏရက်ပြီးတော့အချင်းအနေကိုစောင့်ကြည့်နေစဲမှာပြီအဲ့ဒီအချိန်မှာကြားတကောင်ရဲ့နားကျင်စွာဟိဟောက်လိုက်တဲ့အတန်ကြီးတန်တန်ကိုမမျော်လင့်မီကြားလိုက်ကြရတယ်ဟောဟိုဘက်ကလာတဲ့အတန်တာတရခက်လန်းလက်တနေရကိုလက်ညှိုးထိုးပြလိုက်တယ်လာပွားကြမင်းတတိထားနော်ဒီကောင်ကြီးကဘလို့မှမပြေးနိုင်တော့တနေရမှခိုးအောင်ပြီးတော့អော်လိုက်တာတာတင်ရောက်တတိပေးလိုက်တယ်တနက်ကိုအစင်းသိမ့်ပြင်ပြီးတတိနဲ့အရှိကိုတွန်းလာခဲ့ကြတယ်ခန်းလန်းလန်းမှချုံကြီးတစ်ချုံချုံကတစ်လုံးလုံးတတဝတကောင်ရှိနေတာသိကြနေပြီကံရစာကတော့တနက်ကိုချုံနေကိုအစင်းသိမ့်ချိန်ထားလိုက်တယ်အရှိကိုတော့မတူတော့ဂိုင်းနဲ့ဆဲလောင်အကွာမှရှက်ပြီးအမိအရပင်ချိန်ထားလိုက်ပါတယ်ချုံကလှုပ်နေတယ်မကြခင်ကြားတကောင်ရဲ့ဥကောင်းပိုင်းကတဖြည်းဖြည်းနဲ့ပေါ်လာပါရဲ့တနက်ပြောင်းွားကပြင်းမဲ့စီကိုရွှေ့သွားတယ်။အော်လိုက်တန်ကနားကွက်မတန်တတော်လုံးဟိမ့်ထွက်သွားပါရဲ့ဒီတခါလေးမိမိရရချင်းကိုထိသွားခဲ့ပြန်လေပြီ။ကြားကြီးရောက်ခြုံထဲရနောက်ကျွန်းပစ်ပြီးထွက်လာပါရဲ့။ကံရစာနဲ့ဆယ်ကိုက်အကွာလောက်မှဘုတ်ကနေဆိုပြီးကြလာတယ်။ခြေလေးဖက်အကြနဲ့ကြားကြီးကိုသူတို့မြင်လိုက်ကြရတယ်အခြေအနေကခေါင်းတချမ်းမရှိတော့ဒါပေမဲ့ကြာကြီးအောင်ဝမ်းကောင်းတန်ကြီးပြေးပြီးတဟန်းဟန်းနဲ့မန့်ဖီနေရင်ကံရစာကကြာကြီးကိုကြည့်ပြီးအံ့အားတင်းသွားမိရင်ဘဲအကြောင်းကြောင့်ချက်ချင်းလဲကြမသွားတာလေတချက်ထဲနဲ့ဘိုင်းကနေပြက်လဲကြပြီးသေပွဲဝင်မှုကောင်းနေတဲ့အခြေအနေပါအဲဒါကြောင့်ဇလုတ်ထဲမှာကြည်တရောင်းကိုချက်ချင်းထည့်မိလိုက်တယ်မက်တယ်ရဲကပင်တေးချစွာချိန်ပြီးတော့ပြစ်ထည့်လိုက်ပါတယ်ကြာကြီးထံကနာကျင်စွာအော်လိုက်တံကထက်မှန်ထွက်ပေါ်လာခဲ့တယ်။ကြည်ကလဲတိုင်းကိုပြစ်ချုံးလိုက်တယ်။ခေါင်းကြီးလဲထွက်သွားပြီးပြစ်လဲကျသွားတယ်။လဲဘင်းမခိုင်တော့လို့ခေါင်းထောင်လို့မရပါ။မြေပြင်မှာလူလိမ့်လျက်ရှိနေတယ်။တော်တော်ကိုအသက်ပြင်းနေကြကြည့်ပါ။ဒီတခါတော့ဘာမှမတက်နိုင်တော့သေပါပြီ။ဒါပေမဲ့လူလိမ့်အော်ဟစ်နေတဲ့ကြာကြီးရောက်ချက်ချင်းမီနေရာကနေထပြေးသွားခဲ့ပြန်တယ်။ဟာကံရစာကဒီတခါတော့ဘလို့မှနားမလည်နိုင်အောင်ဖြစ်သွားခဲ့ရလိမ့်ပြီ။နေရမှာရင်ဘိုင်းကနေလဲပြီးတော့သ
ပင်နယ်လောက်တဲ့တန်ရာချင်းရှာထားတဲ့အတိုင်းအကျဉ်းချင်းမင်းထပြီးတော့ပြင်းနေကြဟာတဘာဝမကြပါမဖြစ်နိုင်တော့အဲရာကြောင့်စိတ်ထွက်လာပြီဖြစ်ကကြာကြီးနောက်ကပြေးလိုက်သွားခဲ့တယ်။ဒါပေမဲ့ကြာကြီးဘဲဘက်ကိုပြေးသွားမှန်ပြီမသိလိုက်ပါခံမလို့မရလောက်အောင်ချေရကပြောင်းသွားခဲ့လိမ့်မည်။ကြားနာကြီးကတနေရရကနေပြီးမိမိကိုစောင့်နေကချောင်းမြောင်းနေလိမ့်မယ်လို့ထင်မိတယ်။ အရှိလေမတူရင်အနောက်လဲမဆုံရင်တနေရာထဲမှာရှိနေပြီတနက်ကိုကြီးအသင့်ထိုးပြီးတော့စောင့်နေပါတယ်ကြံရစာကတာတင်းမိမိနဲ့အတူလိုက်ပါမလာခဲ့တာကိုတတိယမိသွားတယ်ကျားနာကိုလိုက်ရင်လူစုကွဲသွားတယ်လို့ထင်မိရင်အဲ့ဒီအချိန်မှာပဲအော်အော်ဆွဲတယ်လို့ကျဲလောင်တဲ့အတန်ကြီးတစ်ခုကထွက်ပေါ်လာပြီတဆုံတရာကဟောကနေဆိုပြီးတော့မလန့်မကန်ကဖြတ်တန်းသွားတယ်တော်တော်နေ မဆုံးနိုင်တဲ့အတန်ကြီးမြေပြင်နဲ့ပို့ဆွဲသွားတယ်ရှေ့ကြတယ်အကောင့်ထဲကိုမမြင်အောင်အတန်ကတပြေးပြင်းနဲ့ဝေးသွားတယ်ဘာမှန်းလည်းမသိရကံရစာကတနက်တပြင်းပြင်းနဲ့တတိယထားနေရတယ်ကြီးပါတယ်အေးရောင်မှမွေးကြီးတစ်ကောင်လေးဖြစ်နိုင်တယ်ကံရစာကတနေရာထဲမှာရဲနေလို့မဖြစ်မှန်းသိသွားတယ်အဲဒါကြောင့်အရေးစုမီအရှိကိုသာဆက်လျှောက်သွားလိုက်တယ်အဲ့ဒီအချိန်မှာပဲကျောဘက်ကနေ ထွက်လာတဲ့အတန်အနောက်ကိုလှည့်ကြည့်လိုက်တဲ့ဘာကောင်းမှမတွေ့အောင်တားကောင်တကောင်ကမိမိနောက်ကလိုက်နေရလို့ထင်မိရင်မြေပြင်ကတသိမ့်သိမ့်တုံ့နာခဲ့တယ်ရှင်ထဲမှာထိတ်ကနေဆိုပြီးဖြစ်သွားခဲ့ရတယ်ဒီလောက်ကြီးမားတဲ့အတန်ကြီးကစင်အုပ်တအုပ်ရဲ့ချေတံများပဲဖြစ်နိုင်နေစင်အုပ်ကြီးငါနာအောင်ရှောင်းနေရလားတွေ့လို့မှမဆုံးမီစင်အုပ်တံများကထွက်ပေါ်လာခဲ့ကြပါတယ်ကံရစာကမြည်သည့်နေရာကနေ ထွက်ပေါ်လာတဲ့အတန်းများလေးဆိုပြီးတော့ဟိုကြည့်ဒီကြည့်လိုက်ပြီးတော့အကဲခက်ကကြည်နေလိုက်ပါတယ်တော်တော်တံများကိုပါကြားလာခဲ့ရတယ်ကောင်းရီးများတဲ့စင်ဥကြီးတအုပ်ကသူ့စီကိုလာနေကြပြီဖြစ်ပါတယ်ဒီအတိုင်းပဲခန်းစားမိလိုက်တယ်မကြခင်မှာပဲမိမိရဲ့ကြောပန်ခလန်းလန်းတနေရာမှာမဲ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 နဲ့လာနေတဲ့ကောင်းရီးတရားထက်မနေတဲ့စင်ဥကြီးတအုပ်ကိုလှမ်းပြီးတော့မြင်လိုက်ရတာဖြစ်ပါတယ် ဆင်ရကြီးများကဥကင်းထက်မှာနှမောင်းကြီးများကိုမြောက်တင်ပြီးတော့အမုန်းရှိပြီးအော်ဟစ်နေကြတယ်။ကံရစာကလေးညာမှရောက်နေလို့လေးအောင်မှရှိနေကြတဲ့ဆင်အုပ်ကြီးများအနံ့ရသွားဟန်တွေ့ပါတယ်။ကံရစာနောက်ကိုတရှိန်တော့ပင်လိုက်ကြလေပါတယ်။ဟာငါနောက်ကိုလိုက်လာကြပြီ။အနောက်ကနေပြီးတဝုန်ဝုန်နဲ့ပြေးလိုက်လာနေကြတဲ့ဆင်အုပ်ကြီးကြောင့်ကံရစာမှာ အနောက်ကိုပင်လှည့်ပြီးမကျင်နိုင်ပါဦးတရာကိုဇိုးရုပ်ပြီးတော့ပြေးနေရတယ်စင်အုပ်ကြီးရဲ့အတန်ကတတော်လုံးကိုစူညံ့စေခဲ့တယ်အပင်ငယ်များချုံများကလည်းစင်ကြီးများရဲ့ခြေထောက်အောက်မှာထောင်လုံးပေါင်းကြေခဲ့ပြီလို့ထင်ပါတယ်တော်တော်ဝေဝေအထိပြေးလာခဲ့ရကြာတော့မောဟိုက်လာခဲ့တယ်စင်အုပ်ကြီးကလည်းမိမိကိုမိအောင်လိုက်မလာနိုင်အဲ့ဒီအချိန်နောက်ကလိုက်လာကြတဲ့အတန်များကရုတ်တရက်တိတ်ဆိတ်သွားကြတယ် မြည်သည့်အကြောင်းကြောင့်လည်းမသိပြင်းနေရာကရှောက်လိုက်ပြီးအနောက်ကိုလှည့်ကြည့်မိလိုက်ပါတယ်တတော်လုံးကတိတ်ဆိတ်ငိတ်သက်သွားခဲ့တယ်စင်အုပ်ကြီးကိုလည်းမတွေ့ရတော့ပါဟင်ဘလို့ဖြစ်တာလဲစင်အုပ်ကြီးကဘယ်ရောက်သွားတာလဲအံ့အားသင့်သွားမိတယ်စင်အုပ်ကြီးကလမ်းကြောင်းပြောင်းပြီးတခြားဘက်ကိုပြေးသွားခဲ့ရင်လေအတန်ပလန်တွေကိုကြားရပေးနေမယ်အခုတော့ဘာအတန်းမှမကြရောက်တတော်လုံးချောက်ချောက်စီဟာကောင်းလောက်
ောင်းမိလိုက်တယ်။သူလမ်းပြောင်းနေပြီဖြစ်တယ်။အပြန်လန်းကိုတွဲလို့တွင်ညာအတွင်နဲ့ဆက်ပြီးရှောက်လာခဲ့တယ်။တနည်းအားကိုအရှောင်းမှာတော့လမ်းမှာတိတ်ဆုံးနေတဲ့တောခွေးတစ်ကောင်ကိုတွေးလိုက်ရပါတယ်။ကောင်းတစ်ချမ်းပွင့်ပြီးတော့ထွက်နေတယ်။လက်ပြေနောက်မှာလည်းကြီးစင်ရမပေါ့ဘလို့အကြောင်းကြောင့်တောခွေးဟောင်းကြီးစင်ရနှစ်ချမ်းနဲ့တိတ်ဆုံးနေရတာလေ။စင်စာရင်နဲ့အတွင်းပေါက်တလုံးလုံးရှိလာခဲ့ပါတယ်။ချောက်ချောင်းမှုတစ်မျိုးကိုခန်းစားလိုက်ရသလိုပဲအာလောကတော်မာယာတော်ကြီးထဲမှာအမြန်ဆုံးထွက်မှဖြစ်တော်မူထွက်ဖို့ထွက်ပေါက်ကိုမဖြစ်မနေရှာရမယ်တာတိကိုတွဲလို့တွေ့ညာဟိုတီလိုက်ပြီးတော့ကြီးနေမိလိုက်သေးတယ်နှစ်ယောက်ဆိုတော့လမ်းကြောင်းကိုရှောင်ရင်အဖို့ရနိုင်သေးတယ်တာတိကိုတွေ့ဖို့ညှုံလေးချက်ကမရှိပါတနတ်ကိုထမ်းပြီးတကိုယ်လေးပဲထွက်လာခဲ့တယ်ဒီလိုနဲ့တနည်းအားကိုရောက်လာခဲ့တယ်
ူရဲ့မျက်လုံးတွေထဲမှာတစ်ပင်ကြီးတွေကလေးမတိုက်ပင်လှုံ့ရမ်းနေတယ်လို့ထင်မိရင်အကြောင်းလည်းမရှိအဲ့ဒီလှုံ့ရမ်းနေတဲ့တစ်ပင်ကြီးတစ်ပင်စီကိုရှောက်သွားလိုက်တယ်။တစ်ပင်ကြီးရဲ့အောက်ကိုရှောက်သွားတဲ့အခါမှာတော့လှုံ့ရမ်းမှုမရှိတော့မီငြိမ့်သက်သွားခဲ့ပါတယ်။ဟမ်ငါပဲစိတ်ထင်တာလား။စောစောအောင်မောမောပန်းပန်းနဲ့ပြေးခဲ့ရလို့စိတ်လုံရှားကောင်းအလိုလိုထင်းထင်းကျင်းလေဖြစ်နိုင်နေ။လန်းကသားနေစောစောကားလိုမျိုးမဟုတ်တော့စိတ်အနှောင့်ယှက်ကင်းမဲ့နေသလိုမျိုးထွက်ပေါက်ကိုတွေးနိုင်တော့မယ်လို့အလိုလိုပဲထင်နေမိတယ်တန်တရာကိုအရောက်မှာတော့လွန်စွာမကြီးမာတဲ့တစ်ပင်ကြီးတစ်ပင်ကိုတွေးလိုက်ရပါတယ်ပင်စီကြီးကဝိုင်းဆက်နေကအချင်းမေ90လောက်ကိုရှင်နေတယ်ကံရစာကကိုမျက်စိကိုမယုံနိုင်ပါအဲ့တလုံးစာလောက်ကြီးမာနေတဲ့တစ်ပင်ကြီးပါလားဟုတ်မဟုတ်ပါမလားငါပဲအမြင်မှားသလားမိမိရှိမှရောက်နေတော့လေမယုံချင်းချင်းအပင်ကြီးကမြင့်မာရင်အကိုင်းအခက်အရွက်တွေကဘေးကိုပြန်ကားပြီးတော့ထွက်နေကြရမှာကြေးရတာကအဝေးကိုတော်တော်နဲ့မစုံနိုင်ပါထီကြီးဖြန်မိုးထားသလိုဖြစ်နေတယ်ဒီအပင်ကြီးတစ်ပင်ထဲနေပြီးပေ300လောက်အထိအပေါ်မှာအော့အော့ဆိုင်ဆိုင်ဖြစ်နေတယ်ပတ်ဝန်းကျင်တစ်ခုလုံးကိုနေရယူထားလိမ့်တယ်အပင်ကြီးရဲ့အောက်ခြေမှာပေါင်းပင်မြက်ပင်များကမရှိရှင်းလင်းလျက်ရှိနေဒါပေမဲ့အပင်တစ်ပတ်လည်အောင်ကြည့်မိပါရဲ့တဘာဝထက်လွန်ကဲနေတဲ့အပင်ကြီးကတက်တန်းကမနေတော့ပါနှစ်ထောင်ကြီးမကရှိနေပြီလို့ထင်မိတယ်အရွက်တွေကလည်းတမျိုးတရီကံပုံတောင်စုံများရှိနေကြတယ်အရွက်များအလုံးကစိမ့်လန့်နေကြတယ်အဝါရတရွက်ကိုပဲမတွေ့ရဘာပင်ကြီးမှလည်းမသိတဏျာမှာတော့အပင်ကြီးရဲ့အောက်မှာတစ်ခေါင်းမော့ကြီးတစ်ခုကိုမမျော်လင့်မီတွေ့လိုက်ရပါတယ်အဝါကဘေးနှခမ်းသားများကတက်တက်ညင်ညာလျက်ရှိပါတယ်တိဆတိမွေများဖြားထွက်မနေဘဲဥပုံတရံဖြစ်တယ်ကံရစာကစိတ်ဝင်စားသွားတယ်ခေါင်းထိုးပြီးအထဲကိုကြည့်လိုက်တယ်မှောင်မနေပြီးအပြင်ကအလင်းရောင်ကဝင်ရောက်နေတလို့ဝင်ရောက်လျက်ရှိနေရဲ့အထဲကတော်တော်လေးကိုကျဲဝန်းမုံရပါတယ်မိမိကိုအန်တရယ်ပေးနိုင်နေတတဝမရှိနိုင်မို့လို့ရုံချင်းစိတ်ချနိုင်လောက်မှအထဲကိုချစ်တလန်းစပြီးဝင်လိုက်တယ်နောက်တော့တလန်းမိတလန်းတိုးပြီးတော့ဝင်လာခဲ့တယ်။မိမိခြေတလန်းလှမ်းနိုင်မှအလေးရောင်ကအရှိကိုရောက်လာလိမ့်တယ်လို့ထင်ရတယ်။ကြီးမကျယ်ဝန်းနဲ့တက်ခေါင်းကူကြီးထဲမှာကံရစာတွေ့လိုက်ရတယ်။တွေ့လိုက်ရတဲ့အရာကတော့ရုပ်တုများပင်ဖြစ်ပါတယ်။တချို့ကမတန်းရက်နေကြတယ်။ရှည်လျားတဲ့စပင်းကြီးများကမြေပြင်အထိရောက်နေကြတယ်။မတန်းရက်နေကြတဲ့ပုပ်ကိုကြီးများကမျက်ခုံတွေကိုပိတ်ထားကြတယ်။ထိုင်နေတဲ့ပုံကိုများကတချို့မှာတော့မျက်လုံးတွေပွင့်နေကြတယ်။ရှေးလျားတဲ့မုတ်ဆိတ်မွေများပတိုင်းမွေများကထူပြင့်နေခဲ့ကြပါရဲ့။ခေါင်းထက်မှာဖော်လုံးခေါင်းပေါင်းများအုတ်ထုပ်နီးနီးချွန်ချွန်များကိုစောင်းထားကြပါရဲ့။တချို့ကတော့ဥကောက်ထိတ်တက်တက်မှကျင့်ဆက်မိများကိုထုံးနှောင်ထားကြရဲ့။ကံရစာကအသက်ဝင်လွန်လာတဲ့ရုပ်တုများကိုကြည့်ပြီးတအံ့တအောဖြစ်မိရဲ့။မိသည့်အကြောင်းကြောင့်ဒီသစ်ပင်ကြီးရဲ့အကောင်ကြီးထဲမှာတစုတဝေနဲ့ရှိနေရပါတည်းစိတ်ထဲရနေရေယူကြည့်အောင်စဲဦးတတိရှိနေတယ်တဦးနဲ့တဦးငါးဘေးစီကွာဝေးကြတယ်ကံရစာစိတ်ထဲမှာတင်းငါမကင်းဖြစ်မိနေတာကဇပေမွေးများမုတ်ဆေကျင်းဆွဲများကတကယ်တရှိတဦးရဲ့အမွေးမိများအတိုင်းရှိနေကြပါတယ်မျက်လုံးပွင့်နေကြတဲ့ပုပ်ကိုများရဲ့မျက်လုံးများမှာတကယ်တိပင်ကြည်လင်လျက်ရှိနေတယ်မိမိကိုစူးစိုက်ပြီးအကဲခန့်နေသလားလို့ထင်မိရပါတယ်။ကြောထဲမှာစိတ်ငနဲစိတ်ငနဲနဲ့ဖြစ်သွားခဲ့ရတဲ့အခြေပေါ့။ရုပ်တုတွေမှာဟုတ်ရဲ့လား။တဖြည်းဖြည်းနဲ့တန်တရာတွေဝင်လာခဲ့ရတယ်။ရုပ်တုများမဖြစ်နိုင်တော့။ခန်းစားချက်တမျိုးကတက်ရှိများဖြစ်နိုင်တယ်လို့နားလေလာမိရဲ့။လက်နဲ့ထိတွေ့မိလိုက်တယ်။မိမိကြားဖို့မှတ်ဖို့ဖတ်ဖို့တဲ့သူတော်စင်များကလူသူများကင်းဝေးရာစိတ်ညင်ရာအရှက်မှာတရားကျင့်ကြံအားထုတ်ကြတယ်။နေကလာကြရှိစွာမလုံးမရှက်နေပြီးဇံဝင်စားနေကြတယ်။လောကီကျင့်စဉ်များကိုကျင့်ကြံအားထုတ်ကြသူများလို့ဖတ်ပို့ထားပါရယ်။ရုပ်တုပဲဖြစ်စေတက်ရှိပဲဖြစ်စေအနောက်ရှက်မပေးလို့တော့လက်အုပ်ချီကကတော့လိုက်ပါရယ်။အဲ့ဒီနေရာကထွက်သွားဖို့စိတ်ကူးမိလိုက်စမှာပဲ။တောက်ကနေဆိုပြီးထွက်ပေါ်လာတဲ့အတန်တန်ကိုမမျော်လင့်မကြားလိုက်ရတယ်။အတန်ထွက်ပေါ်လာစီကိုလှမ်းကကြည့်မိလိုက်တယ်။ခန္ဓာလမ်းမှာကြောင်ပြားနေနေကြီးတစ်ချက်ကိုတွေးလိုက်ရပါတယ်။လ
လေးတော့ဆက်ဆက်ဖြစ်ပြီးအဲ့ဒီအပေါ်မှာပလင်းလေးတစ်လုံးကလဲပက်လျက်ရှိနေတယ်။ပလင်းလေးကတလမလဝယ်မြင့်ပါမယ်။မြည်သည့်နေရာကရှောင်းရှိလာမှန်လေမသိရပါဘူး။ကံရဆာရှောက်သွားတဲ့အချိန်မှာပလင်းလေးမှာတော့လဲပက်နေစေဖြစ်ပါတယ်။နောက်တော့မှတဖြည်းဖြည်းနဲ့အလဲရက်သွားတယ်။ကံရဆာကအဲ့ဒီပလင်းလေးကိုကောင်းယူလိုက်ပါတယ်။ဖောဆုလေးနဲ့ဆိုကပိတ်ထားတဲ့ပလင်းလေးပါ။ အထဲမှာတော့ရွှေအုံရအမုတ်လေးများကိုတွေးလိုက်ရှာပါတယ်။အစိုးကိုဖွင့်ပြီးကြည့်လိုက်တဲ့မွေးပြင်းတဲ့အနံကထွက်ပေါ်လာတယ်။ပလင်းထက်ကအမုတ်များကိုလက်ဝါးပေါ်အနေငယ်ချလိုက်တဲ့ရှာနဲ့ရက်ကြည့်ရင်ချိုးတလို့ဖန်တလို့ပြာမုံကိုစားမိတလို့အရသာမျိုးခန့်စားမိရတယ်။ဝမ်းထဲကိုမြှို့ချမိလိုက်တဲ့တကိုယ်လုံးဖြင်းဖြင်းနဲ့ဖြစ်လာတယ်။ခေါင်းထဲမှာလည်းမူးမိုင်းတလို့မျိုးဖြစ်သွားပြီးမှတဖန
用的么个，一些阿成，可阿瑞阿上面说，别拉的路边，看上了伢哩。本来阿说过，别米罗贝来的，阿弟阿亲妈咪，本来阿阿妹妹亲咪，阿哥老家多开的，来来来来呢，他多开阿妈，干伢上，阿老家来陪呢，没米罗吧？准备这苦那个，家多开的呗，干伢上个特别抢米来的。明明呢，没太走路回来路，身上没来劲。而且呢，得靠今天啊便秘了，出来开包的，一边我笑着了。嘿，我咋的？俺阿的店偏多米，都是嘛小内多啊，得差多么好，咋这边偏包的？咋这样？都过三年一段呢，今年的。哦，我跟伢子，看伢表多路，叫侬来下你啦，来是得着，今年要小你啦哦。咋这样？别别的嘞，俺爹他呢，表来道理，干伢啥个？没得俺嘞面容面呢，今年没办哩。大妹妹，切切妹，木啥个？表别来办哩。咋呢？看伢家哪个来着？追伊啦？没追吧？别啊！家嘞这老陈伢子，东里口下他那了，偏难的。那着别表多买哦，没得哦。咋呢？看伢，这边个不老小那了哩？来小哩喽。找你呀，穿那面蓝纱裤，小姨呢，小老开那位过家的，咋呢？好哩你呀，这找你有出家的表，这特别只有位机表，这老机妈的特别只有，这只卡位面目的嘞，个爸爸妈了，陪你呀妈妈，心里面没听，看呀，这车哦，闻开微微冒啦，好的，哎这车嘛，将着把面开的来说了，对啦，得宝宝贝。今年阿哥照样努力没要难哦，看伢刚刚的过干伢啥，这可是耶！看伢面开嘴开大了，不多我嘛没表话呢，没表那手嘞，没表话表。咋呢？看伢今年阿哥对你也不？嗯，见到嘞啥咯？没对吧？哦，看伢路呗，阿妹妹听嘴开大呗，说话咯。没多少人当地多开张耶，阿老些别人别家妈表，地铁突然人面子心难的耶。没米呀，没砖呀，路大，咋好用啊？都说是你这样老老的，你也什么撇的？一边，跟土路大砖呀的路呗，外面米白的。给，看伢嘞，这找的伢呢，穿起米么好啦？啦，多加油！我咋这样嘞边？这嘛处处生产的，西南的嘞边，咱那新闻啥的，来下几下边，么好队伍过干伢啥？看伢干高路。今年阿哥小拉开了，地产不为了，阿坤也就不没生啥把那边啊。不过哩啊，这老李坤表他那个位，真的吧？地产加大开，手脚里撇拉里面，喇叭边多加油。咋这样干呀？啥个？一阵中途讲靠大开把哩，干呀啥哩？没来没想大路，咋这靠上呀个？来把开呀到哩，追开喇叭边到，地路那样苗个。特别哦，你俩真的嘞！地老呢咋这样？一阵可拉开胃，白水果小辣妹妹没得吧？得这样喽，俺老公变米来几来呀？嘿，赵爷一对俺，千千米表来多哩。说说俺你阿哥哩，慢慢米了吧？妹妹哥，米地你阿个可拉妹哩，慢慢米了。干呀啥个？小弟你阿妈，看那小来比，好地来比哦，自你来包哩。高路，嫂嫂啊，你要来下你的天呢？没来屋里，看伢拿着卡便秘药，多钱买的？所以呢，俺
แต่ในเชียงยาออกมาไปเก็บบาปยาจะน้องอาศัยตนาเนี่ยตัดที่ไปเราเล็กแค่สมาแกยาสาลีเสียงชอบเลยยาบารีอะคู่เชนีมาลีเปลี่ยนแล้วงูมิมิไม่ตีดีจ่าเจ้ากูตาลีอาชาชาไปเลยไหมดีจะข้ารู้จริงกว่าตัวเขยจอดีมาไปจะเวลเลนี่นี่ก็ชอบตัวไหนนี่จ่าเจี๋ยแต่ในเชียงยาออกมาไปสุรีสกาวเจ้าแม่ตาตาตัดที่ไปเจ้ามาหัวบ้า เขาบอกไปเลยจะนอนเลยเสียสนาเปลี่ยนแปลงตัวลูกบ้าเปลี่ยนแล้วงูเลยขมยาวไปตีเรศรอโก้เสียชีไรตัวลูกไม่เพียบผู้เลยขมยาวเจ้าข้าไม่อยากเสียจันโลบ้าเสียตนาเนี่ยบ้าลาลาจ่าเจียวแกยาสาวกูน้องข้าเนี่ยไม่ไล่เสียบีตัวเนี่ยจู่ๆไปเช่าเสียไอ้ที่ลูกเนี่ยแกยาสาวสุรีลูกกูน้าเธอไม่จุยยาหรอจ่าเบี้ยไม่จ่าเจียวแกยาสาวเนี่ยเป็นแต่เบี้ยเป็นวิ่งไม่จับเพี้ยนเลยสิ ดีลัวเปียเลยอาลูกก็โจจีเทียวไปลูกเช่าลาลาเลยโจเรียมาป้าเอ็นจีเอ็มมาไม่จุยไปแต่เนี่ยเปียมีอ๋อเช่าลาลาแกงเอาหน้าไปจานเนี่ยมีอ๋อคนนี้ก็เจนเจนเพ่นเพ่นจุยพี่ตัวตีนี่ป้าป้าตาตีงาอูเปียจีเม่งาคนลาเรือเทมาเว่จ้าเจียวดีเสียไปมาอาลูกก็โจเทียวไม่จำไม่จำเช่าไปแกยังสาสุเรือไม่จุยจารอบ้า เจียมารอเนบเลยจ้ากาลูจูฮาจ้าเจสิโกเช่าลาเขบารีเจ้าหน้ากูจ้าเจนี่เอเอซีซีสกับพี่เจนี่โจโจเจเจสกับพี่แม่แม่ตีลูลงจงเสียชายามีเนียเจนียกูข้อตัวเขบารีเก้สูขมยาเบียร์อะไรเจ้าหน้าตะขามาเลยไม่มีผู้ทูตูกาเป็นเวจงโอเซมิชาฮันนี่ฮอจีดีจีนี่ชินีบารี ดีมากกูรู้ขมยาพี่มาตาพี่ดีนี่กูไปดูมาไม่เล่าเสียจ้าลุลุลเล่จะไม่รู้ใช่ไหมโอเคเจ้าหน้าเนบเลยชัวบ้ามาเจอลูกเขาบารียามาเดียวสิเลยไม่เอ็มีเลยเจ้าหน้ารู้มาดีมันมาเนี่ยเทียสิอาบ้าเอราบยาโฮกังพบไปสุริกาวนี่เชื่อใจนี่ดีกังอาเจ้าตมาเพ่ตมาจะมีมูจะคุณเนี่ยเราไม่ติงอาลูเอเซซีขยันดี ขมยาก็ยังมาเนี่ยดีลูกแต่บอกไม่ถูกสุวารอเจ้าเนี่ยรับบอกยาจำไม่แม่แค่นี้ละเจ้าหน้าเนี่ยมาบอกยาตัวเก่าเนี่ยไปรู้มาคุยทั่วโลกมียาวที่เก่าป้าเก่าสุราลีตัวไม่ได้รับมาหรอที่เก่ากูได้ชูลายที่แต่จบข้าเช้ามาเอ้ยโอ้กูจะได้จีโร่ไปบ้าบยาจีโร่อันนี้จะก้าป้าลีเกี่ยงกันเนี่ยเอ้ยอาทัตทามีเช้าจะได้เอพี่งูทั่วทั่วตัวจะได้ ใส่ใจก็ตัวเล่นเนี่ยเปล่าเองเปียมีรอปั๊วจะจามอยู่แต่บอกเปล่าไม่เปล่ามาเจอกันจ้าดีเอ็งยี่เอเชโก้เงื่อนเสกุมยาเทไปเลยไปเลยเจียมารอจ้าเทโก้เทงเขาตัวจารีลูดูสู้หาเจ้าจีเทมาเต้ยส่งนี่ลูดียากูไม่มีอะไรไม่จุยไล่จ้าอย่างนี้เฮ้ลูดียาวะล่ะไปรอพี่จ้าไปเลยวงการตลาดจ้าเขตตลาดลูเสียใจยาโกโบมา มีดีเจียกูมาไม่จุยเจียวะเสียจูบีโอเต้ยส่งเลี้ยชินีนี่เจ้าก็เอาเพื่อนกันจีไปเจียงอาศัยเหล่านี้บ้านับไปดีลูอปวานี่เจ้าบีโอเตียบีบีเต้ยส่งตัวเยี่ยงยังกูส่งเสียจีไล่จ้าเนบเลนชัวตาพบไปลูตีเจียรีเจ้าอุกาชวนเนี่ยเจ้าเงี้ยวีบารีพบไปก็เอจีนี่เนี่ยอุกเลยก็เอเชียกูลงจงสว่างต่างลายบ้ามาไม่สานายมี เอียเทวินเอลูสุรีเจยินูจารอเอ็งดามยาฮะเอจีเอเชมาพบไปกูไม่จุยจารอวูลูสุวารีเอ็งอาชอบมีทัดตัวจะดีอาจารย์สิเนี่ยเป็นมาเตยเชียวชาจะดีควบงสัยมาเอเชมาจอลายาบีรอต้องเจอจ้าตุมยาสิบารีพบไปเลยเอจีสัยมีกูทัดตัวเรลูชิวซาทาจารีจามาโมโหเชียวเย็นเนี่ยอาจารย์สิดูโมเอียกันนี่ท้าบีทัดตัวรับไปแล้ว โมลี่ยโน่พบไปกูเกาโยบงมีจำมาโมโหเตเบจะไปเอามาด้วยยาสมีพิบารีจำไปไม่เอคุโร่พบไปกูเป็นมามาไม่จุยยาบ้าในยาตาเจ้าตัวเขยต้องยิ้มยาวเจนี่มามาพบไปยังตรีสูกูจ้าเลยยาเจนพิบารีอาลูยังไม่เชื่อการอพบไปหาเอเชจามีอ๋อชาวมีเอียนี่ทัดตัวรีจันยาโลอุติยาชาวตัวนี่น้าโซจอดเร็วชาวตัวบี เจ้าเทโก้เจ้าตีเรลูไม่ใช่ผิวบาลีจ้าเบมีเอเชตมา
ลูยังก็เจออุปเชติพ่อเบี้ยตู้ไม่เจนได้ตัวตู้มองตู้สิ่งนี้สิ่งไหนไม่รู้แต่สิ่งอื่นมีก็เวลาจ้าลีแม่เนี่ยมาเรื่องไม่สนใจจำมาโมโหพ่อเบี้ยก็เล่าเจนี่แล้วแต่เจ้าแข่งกันเลยชาวเมืองไหนได้บ้างแทนที่จะขายจีนขายสุดโลพ่อเบี้ยเดียวตู้อากูตู้ตัวเวมีเต็งกันชาวตัวเขยแม่เอมิลี่ชี้สานี่เต็งกันเขยชาลีนี่มาพ่อเบี้ยก็ตบมือจูนี่ มองเจอเอลูซานาก็เปียว่าเขียรีจ้าบีเม่เล็บเย่จ้าจีฮะจีอโมกิซามะป่าวเวนปัตเตจีชิเมชิโอเปตุมามติบะมีดีอโมกิซามะโซเปียบอลาบซีจ้าจีโอเนี่ยสาวทัวจารีพ่อเบ่เตยโซเนกิซาวเมจูตาบุลุโซจารีเซเซเขียรากาลีจ้าจีจ้าจีปงซานีโกฮันบลาลีจ้าพ่อเบ่เตยโซเนกิซานีเมเปตเตฟุลุเมเชชาจารี จ้าจีก็ไม่ได้เอาพิจารณาหนีลุ่มยาตัวเขาไปอาลูกก็ตัวจีเทโก้แล้วเธอจะเจอชาวนาดูก็เจียวเปล่าตัวก็รอจะช้าตัวมั่วแก่ยาซาตัวก็รอมั่วสูเลเทม่าเอเมลัยต้นเหตุอยู่ใกล้ชายาลีตัวก็รอจอดีมาตากังโง่ชาวพื้นเลี้ยงสิ่งทั้งสองจามีตากังโง่จอดสบายมาชาลูไม่จีบเปล่าจ้าบีมีตัวเย่เอโม่ยากาเอเอซีซีพิบารี ตากังโง่จุ่ยลีอาจารย์มโหไม่จุ่ยลีอาจารย์มโหตัวก็รอเอพี่เอเร่เอเมลัยต์มาตัวเจนียาบีเจนียาแต่ช่วงนี้แต่ช่วงตัวบีโอตัวนี้ตัวนู้นตัวน้องก็นี่เลยเนี่ยเจมเปียไลนี่ตัวเจียบ้าตัวก็รอจ้าจีเล็บยาจ้าจีจีลูจอดเหรอชาวลาบยามีจ้าจีอ่ะไม่เจมเนี่ยพี่นี่มีจ้าเนี่ยจุ่ยเจนียาสิโก้ทั้งบีชาวตัวมาโอ้สวยเนี่ยมีแกยาสังก์ ตัวเย่นอกานี่เจ้าชาวไลนี่ลูเดียวชินี่สุรามดีตากาวจะกางโง่เอวี้ยนี่บีอ่ะแล้วมีเมียหลานชาลีบีเจ้าว่าจีจะเข้าไม่พิบารีวัยยังเป็นจีจะเข้ามาเมียมีอ่ะโง่ทั่วกบีซาตาวนี่ตัวเนี่ยเจ้าเงี้ยเล่นนี่ดีเจ้าว่าจีอ่ะเจ้าไปเลี้ยนเนี่ยชาชินี่แกยาสังก์เบี้ยแค่ไหนโม่แล้วมีไหนเนี่ยเนี่ยจีจะพี่พี่เนี่ยจู้กันตัวนี่เจ้าว่าจีก็ อาซากูตาเมบิโอซากาวนี่สิแล้วมีเดเนียโกเอชามาแกยาสากาเจ้าว่าจิโอเปียเคโบตั้งแต่กูเปียเซนไลปารีแกยาสาเยนากูไม่ติดมาตาไลนี่เลยจ้าเจเจียวการอเจ้าว่าจิเอนากูเลยแกยาสากาเชลันตัวตัวเนไลนี่เลยเฉยจ้าเจียใส่เทมาเต็งอ่ะไม่เกลือมิวแค่สาเลยยัยทัวร์จูนักเขาเนี่ยหัวเวลาเลยอันนั้นแต่จะกู ตู้ตบอปอดตัวเขียบีจ้าจะเข้าง่ะตู้กูเช่าเมียวนี่เลยแค่สาหลักเขียรีเอร่าเจ้าจ้าจี้เชื่อเรื่องนี้ก็เชื่อใจเชื่อใจตัวเขียรีเมียหลงนี่ก็ตู้เชื่อมาสิเลยเชื่อใจจะคุ้มสิโอเสียงตัวแค่เสียมาบีเฮ้ไอ้ที่เชื่อใจโอเพียงแค่สูขงจอลวบีเสียงอะไรจ้าจี้จะเข้าจ้าจี้เนี่ยยันเนี่ยเชื่อใจเพียตัวเลยจ้าจี้เลยเป็นลูกมาเสียงลอยยังไม่เจ้าตาโร จ้าจี้อะไรจ้าจี้อยู่สู้ใส่เปียวจีนี่ตัวจ้าจี้อะไรจ้าจี้เย็นเมียลงนี่กูเนี่ยจะไม่เข้าไปใส่จีนี่มีเลยมีมีก็เจ้าเล่นเปียอะไรยี่แต่จีนลงนี่ตัวอันนี้เจ้ากูตีตัวไปเลยมีเอจีเขามีมีอาจารย์ตีไปเนี่ยลงสว่านี่ก็ตัวไม่สุราเจ้าเนี่ยนี่บารีจ้าจี้อ่ะจ้าจี้ไม่ลงไม่เชื่อเนี่ยมีมีกูเปียมีอ่ะจีนี่เนี่ยอาจารย์เส้นสายจะตัวเห็นในจูบารี ไอ้ที่ลุงนี่ไอ้เจ้าจ้าอามีเมียลงเจ้าสั่งจีนี่จ้าเราไอ้เจ้าบีจ้าตัวเขียบารีไม่จ้าเขียมาจ้าจี้อ่ะสาดเลือดชาลารีน้ากูเชื่อเรื่องสุดตัวเลยไอ้ที่น้าเชื่อเชื่อไม่น้าจังกูเปลี่ยนเลือดตัวเขียบารีจ้าจี้อ่ะเนี่ยก็เนี่ยไม่ยืนชาติบีจะพี่พี่เนี่ยวิตัวเลยจ้าจี้อยู่จีนี่สิจ้าจี้ชาตัวเลยเนี่ยก็รอแกยาสาชื่อเนี่ยเนี่ยสิอยู่เขียบารีแกยาสาก็ อาซากูตาเมบิโอซานี่เจ้าว่าจิโอไปแล้ววิโลเทมีแต่เนี่ยอามีอยากเชิญท้าเลยไปเอ็ดดี้ก็เจ้าว่าจิฮะมีดีอาจารย์เจ้าเลยไม่ดีอากันเฮสูวีโอวีเนี่ยก็นี่ทรัพย์ตัวเขยเฮ้แกยาสาก็เจ้าเนี่ยจีเอ็มูเอชาโกอันอันเต็มตัวเขยอะไรที่กางจีอาจารย์ไม่ทรัพย์ตัวนั่นหรอไม่เพียงไหนมูลูเอ็ดดี้จะเช่าก็เว้นตัวเขยเอ็ดดี้เอเชมา
တရွေ့ရွေ့နဲ့လာနေလိမ့်ပြီ။ကြာကြီးရောက်ကံရဆာကိုတွေ့မြင်သွားခဲ့လိမ့်ပြီ။ကြာကြီးနောက်ကနေထန်းချက်မကွာလိုက်ပါလာသူကတာတိပင်ဖြစ်ပါရယ်။ကြာကြီးရောက်ကံရဆာစီကိုဦးတည်ကတွားနေတဲ့ကြာကြီးကိုခက်ဝဲဝဲကနေလှမ်းမီမြင်းနေရှာပါရယ်။ကြာကြီးရောက်ကံရဆာနဲ့ဆယ်ပေလောက်တာဝေတော်ရယ်။အဲ့ဒီအခါနောက်ချင်းနှစ်ချောင်းကိုနှိမ့်ချလိုက်ပြီးကိုကိုလည်းဝေးချလိုက်ပြီး ကံရဆာစီကိုတစ်ချက်တည်းပင်ခေါအုပ်လိုက်ပါတော်ရီ။ပေါကွေးတန်ကြီးတစ်ခုကထွက်ပေါ်လာပါရီ။ကြာကြီးရဲ့နာကျင်စွာအော်ဟဲလိုက်တဲ့လေထဲမှာပင်တန်ငနေဖြစ်သွားပြီးအရုပ်ကျိုးပြန်ပြေးကျလာခဲ့လေတဲ့။နှစ်ဖူးပင်ကိုဖောက်ထွင်းသွားရီ။ကြီးကနောက်ဆရာနေပွင့်ထွက်သွားရီ။အသက်ပြင်းလာတဲ့ကြာကြီးကဝေဒနာကြောင့်တအူးအူးတဲအဲအဲနဲ့ညင်းညူကလူးလိမ့်နေသေးစေ။နောက်ထပ်ကြီးတထောင်ကလေတို
ကျန်းရစာကသူ့ရဲ့ကြောပတ်မှာအန်တီအေပီမေတာရန်ဒရိုင်းဆန်ကြီးတကောင်ရှောင်းနေတာကိုတည်နေတယ်။အဲဒါကြောင့်ချက်ချင်းမေအနောက်ကိုလှိပြီးကြာကြီးကိုမြင်လိုက်တာနဲ့ထိုးချိန်ပြီးပြတ်ထွက်လိုက်ချင်မှာအနောက်ကလိုက်လာတဲ့တာတေးကလည်းသူ့ကိုကြီးမားမားဆိုရမို့တိပိကြီးတပြေမှာစကနဲဆိုပြီးကြွေးလိုက်ရတယ်။ကျန်းရစာရဲ့လက်ချက်ကြောင့်ကြာကြီးကိစ္စချောတော့တာကိုတွေးလိုက်ရှာပါတယ်။ လက်ဖြောင်းပုံကြောင့်အံ့အားတင်သွားတယ်။ကံရစာကငြိမ့်သက်နေတဲ့ကြားသေးကြီးရဲ့အနေကိုတိုးကပ်သွားပါတယ်။ဒီတခါတော့ကြားကြီးဟာထမပြေတော့ထဝရပြီးငြိမ့်သက်သွားခဲ့လိမ့်မည်။ကိုလူရဲ့လက်ကအတော်ဖြောင့်လာပြီ။တစ်ချက်တည်းထိုးပြီးတော့ပြစ်လိုက်တာကြားကြီးကိုကိစ္စချော်ရုံ။ကြားကြီးစီကိုအာယုံကရှောင်းနေတဲ့ကံရစာဟာကြောဘက်ကထွက်ပေါ်လာတဲ့အတန်ကြောင့်အနောက်ကိုလှည့်ပြီးကြည့်မိရင်တာတေးကိုတွေးလိ
ကျွန်တော်ကကိုလိုချင်တဲ့တားကောင်မရရအောင်ရှာပြတတ်တယ်ဗျ။ဟိုအရင်တစ်ခါတော့ကအပိုင်ပြင်းနေရတာနဲ့လွဲသွားခဲ့တယ်။ကန်တရားကမျက်နှာတာမပေးခဲ့ဘူး။အခုတစ်ခါတော့ဘာတနိုင်သေးတယ်လဲ။အေးဗျာတတော်ထူတယ်ခမရရဲ့ကံမေး။ဒါပေမဲ့ဒီလိုအခွင့်အရေးမျိုးဆိုတာတိုက်ဆက်မှုကြောင့်လည်းဖြစ်တတ်ပါရဲ့။ကိုလိုချင်တော်မရမနေစူးစမ်းရင်ဆန္ဒပြဝလိမ့်မယ်လို့မထင်ပါနဲ့။တချို့ဆိုရင်တေးသွားတာတော့ကိုယ့်ရဲ့လူပါမပြည့်သွားခဲ့သေးတဲ့လူတွေရှိနေကြတာပဲ။အော်ကျွန်တော်ပြောတာဖြစ်တတ်တဲ့သဘောဟုတ်ပါနော်။ကဲရစားကပြုံးပြီးတော့ကောင်းတညံ့ညံ့ရှိနေတယ်။ဒီကြားဟာလမ်းမှာတားကောက်တကောင်ကောင်နဲ့တပင်းတိုးခဲ့ပုံရှာတယ်။ဒါပေမဲ့တားကောင်ကိုမတိုက်ခိုက်ပြီးဒီဘက်ကိုလှည့်ထွက်လာခဲ့ရမှာကျွန်တော်နဲ့တွ
จ้าหมอสูสูมาโรตากาวเนี่ยโจราโรไต่แค่เจมิบิวซาโบเลยไม่เจอสิดีไอ้ใจเมย์ลุบไปไหนมาไม่ล่ะแต่ว่าตั้งนานลุบไม่เห็นอาเมจันไม่ชอบลุบพี่ยามิจ้ามาไม่เห็นเลยดีจ้าฮะที่กันนี่มาอุบงซาลุบไปละเข้าป่าเปล่าจ้าบิเมย์กูแกยังจะเนี่ยจีโร่แกจะชอบมาบ่ล่ะแกแกแกกูจ้าดีจ้าเรียวอัตตาชาโร่ขมยานเนี่ยจันโอโจเรมาเวจงนี่ยาระ เจ้าเนี่ยเจ้าเชนายนาเลี้ยวมีที่เจ้าเดียวเตะหูกูยิบเอาเปล่าไม่บัวเนี่ยเปล่าแต่เนี่ยแต่ใจกูยิบไม่รู้เลยอ่ะชาวลาจะมาบ้าตัวรัวไม่ต้องกังยาบีสุราที่เนี่ยจะมีเปล่าชัวตาเจ้าไม่จ้างเข้ามาชาวลาจะมาเลยมีจ้าเจี๊ยพี่เนี่ยจะมีจะขนาดจะมาหรอตัวรัวสิวเด็กเขาทำไมจะสู้กับชาวลาแค่ใจใจใส่มือสุรา แต่เจ้าเนี่ยเจ้าเล่าไปชีเดมารีต้องเจ้าที่ชีลาไปส่งยิ่งเส้นเสียเพื่อเขาอย่างเลยวิจ้าเจ้าเนี่ยแกยังสาวอันแม่ไม่เจ้าส่งด้วยจ้าเจ้าฮะอาลูกก็ตอนนี้เจ้าจะมาด่าส่งด้วยเลยเจ้ามารีตากังอุปยเขาเจ้าเจ้าเนี่ยมีเนี่ยเป็นตานี่ดีตากังอ่ะเนี่ยเจ้าจริงจ้าไปพี่นี่ดีลูกฮะอ่ะจ้ะใส่หน้าเสื้อพี่นี่วิเอาของจะไปบอกชาวลาเราไม่พี่แล้วเจ้าอ่ะที่ อันที่เอเบิลชอบลาร่าจ้าเจ้าอันที่เอเบิลสุริสก้ากูตาใส่เทม่าเอเทเทยูโซนิเลชิบารีเดี๋ยวมาโรจ้าเจ้าเอเมมเจตุนเอาก้าลูเดียวก้าอพยพไล่ลารีจ้าเจ้าเอเจลูโกเชมไซลูโลบีบารีเปลวเวกุยเซียงบีโรบีบีแกยังสังก้าตุนเอาก้านี่เทเทมกว่าไล่ปานิเซ
Hey, go daddy. Maybe you are near. Come ya, general letter, mellow bow. Amida, can I bar? Ha? Balo, ami, can ya, mali? Joga, balo, loli. Daddy, ali, be me, beauty. Can ya, saga? Daddy, lemango. Let me so kind, lesson, mami. Leno, twake, shalli. A megali. D, the chain, maho. Naka, donga, la, tigo. Shetabi, melari. Eddie, car, daddy, ya. Timika, nino, lao. Pilla, kiari. Hagua. Dilua. No, cana cana. Say to a dory. Mimiga, daughter, trendway, dedo, maho. Chetin, piamio. The D, shadoa, kiri. Mango, shubi. Gile, bari. Say, yai, de gongi. Moyo, need him, yenalumu. Pure, daga. Nyo, nyelia, shinini. Dumyana, piangle, dobi, sura, dini. Emire, dui, e, shinini. Mimi, em, yena. Midi, a jow. A so gongi, shini, shini. Can some moon, machidalo. Nature, dim, yena. A coolie. D. Dime, shini, deni. Shio, shini, yami. Chain chow, hey, ho, jingle. Can yali. Mabiale, shini, yami. D. Yena, mube. Bien, piani, yami. Say go, short holiday. Eddie a car, mango genie, say mommy. Dadim yenaga, de pi pini, piaule lagae. Yonyen yama, be your labi. Now so maro, mula a da yango, piamiro shaula kelebi. Dadia, mimi shodu zibio, jena midori. Nakan tosoma, katete zidadi, a jim yodibi, piamiro, bola kelebi. Dilobe shini yamili. Dadia, no ga dodo libi. ပြောမိလိုက်ပါရီတာတဲ့လက်ပြားမှာငွေသေးလေးရှိနေတယ်မြည်သည့်အကြောင်းကြောင့်လေမတိပဲရှားလာတဲ့ငွေများကိုအမဖြစ်သူဝိုင်းစင်အောင်အနံမာရီအကိုတောင်းတင်နေမကြီးတွေးလာကိုလေပေးပါရီမောင်လေးနေငါ့ကိုငွေတွေခဏခဏအဲ့တယ်ဘာလို့လို့ရှားလာတဲ့ငွေတွေလေဟာအမလေးကျွန်တော်ကသူ့များလို့လက်နှစ်ဖက်နဲ့အလုံးမလုံးနိုင်တာဒီတော့အရှိအနီအရဟောဒီပစက်ပဲရှိရလေ ပွဲစားဖို့အမကြီးအမမောင်ဒီအလုပ်လုပ်နေတယ်ဆိုတာမသိဘူးလားဝိုင်းစိန်ကတာတဲ့ကိုတင်းကမကင်းနဲ့ကြည့်လိုက်တယ်နေရတဲ့တဲ့တွေရပြန့်နေတယ်နော်တာတဲ့အမုတ်တစ်ခုခုဖြစ်တိုင်းခဏခဏအစစ်စစ်ခံရတယ်ငါတို့နားမလဲတော့အမရကျွန်တော်တို့တချို့ကဒုက္ခတာတရားဆိုပြီးအကြောင်းမဲ့ကြီးလို့မရကြတာအမတွေတိတာနေရွာလက်ပိတ်ကောင်ဆိုပြီးအလက်ကောင်းနေမျက်မုံးကျိုးနေကြတာ ဒီတော့ဒီကောင်မရှိရင်အေးရောဆိုပြီးကျောင်းတွန်းကြတာရှင်းနေရပြီကျွန်တော်တို့ဒုက္ခတာတယောက်ကဘသူ့ကိုရက်လုံးနိုင်ပါလေလူတိုင်းပေါ်မှာရှိုးကျိုးနေရတာငါမအပေါ်မှာလူတွေထားတဲ့သဘောထားအောင်လေအမအသိနေတာပဲမသိဘူးမဟုတ်ပါဘူးဒီရာဇဝဲမှုတွေနဲ့ငါမမပတ်သက်ရင်ပြီးတာပဲလေသူတို့တင်းကမကင်းဖြစ်ကြတာကတော့ခိုင်လုံတဲ့အထောက်အထားမရှိပါဘူးဒါလေကျွန်တော်ရဲ့ဝေကျွေးပဲပေါ့လေ ပါပဲဖြစ်ဖြစ်တော့အတော်လာလေစင်ကျင်ဝေးရှဲဆိုတာပြောလို့မရဘူးမတော်တွေးလာလေရှောင်းနိုင်တာအကောင်းဆုံးပဲစိတ်ချပါအမကျွန်တော်ဘသူအပေါ်မှာမဆိုတီးခန့်တက်ပါလေတာတိအပြောကြောင့်ဝိုင်းစိန်လေးကျင်းတဲ့သွားခန့်ရှာလေတာတိရကဲရစားနဲ့မဆုံစည်းခဲ့တော့ရှဲအတန်ကြခဲ့ပြီဖြစ်တယ်အာလောကတောကြီးထဲမှာတွေးနေကြဖြစ်တဲ့အတိုင်းတတော်လုံးထုံးလို့မွေရေလိုနောက်ကရှာခဲ့တော်လေ မတွေ့ခဲ့ပါဒီလိုဒီတော်ထဲကိုမလာတော့ဘူးလားတနေရာကိုညာထွက်သွားပြီလားထွက်သွားမဲ့လူလည်းမဟုတ်ဘူးသူတနေရရမှာရှိနေလိမ့်မယ်ရှိနေတယ်တင်းရမှာတော့တာတင်အာလောကတော်ထဲမှာရှောက်သွားနေရင်ကတော်ရင်တနေရာမှာပြည့်စည်တစ်ခုကိုမမျော်လိမ့်မီကောက်ရလိုက်ပါရင်ဟင်ဒါဟာတေကန်းချောက်ကိုလက်မောင်းနေတတော်စစ်တို့ကြာမှာညှက်ပြီးအဲ့ဒီပြည့်စည်လေးကို ကောက်ယူလိုက်ပါရင်မဟုတ်မှလွင်ရောဒီလူဟာပဲဖြစ်ရမေးတာတရားအဲ့ဒီပစ္စည်းလေးကိုအင်းကြီးအိတ်ထဲမှာထည့်ထားလိုက်ပြီးတော့သူ့သွားလျာကိုယူသွားခဲ့ပါတယ်ဒီလူငါနဲ့တွေ့ဖို့တွေ့ရမေးတွေးမှလည်းဖြစ်မေးဒီလူနဲ့ရှဲအတန်ကြာလာခဲ့ရင်အဲ့ဒီရှဲမြအတွင်မှာတာတရားကဲရစာအပေါ်မှာတာလေအာယုံစူးစိုက်မှုကိုထားလိုက်ပါရင်ကဲရစာဆိုတဲ့လူနဲ့ငါနဲ့ရတော့ ဒီကနေ့မှာစုံစုံဖြစ်ရမယ်။စုံတွဲဖို့အချိန်တက်ပြီ။တာတည့်ရဲ့မျက်လုံးထဲကိုကဲရစာရဲ့မျက်နှာကပြင်းပြင်းထန်ထန်ပြီးပေါ်လာခဲ့ပါရီ။အဲ့ဒီအခါမထီးမဲ့မြေအပြုံးကလေးတစ်ခုကတာတည့်ရဲ့ညာဘက်နှက်ခမ်းကြောင်မှာပေါ်လာခဲ့နေတယ်။အာလောကတောကြီးထဲမှာ
Jenya Damya, Sisi Nyalia Shiye, Dadia, Tibiji de Bay Alma Tiny, Bea Tago Moji Libi, All I Sangwa, Dita Bobido, Sunya Dwao, Aswa Shitala, Obia Lajazan, Eddie Aka, Jenya Myae, O Damyaga, Bobido, Sunya Lajari, Eddie Atamyaha, Dabinga Dabi, Gusa Dwajari, Dachado Tibimya Tashi, Jenya Myagaba, Omi Dani Jari, တတော်လုံးကငှက်အော်တမ်းများနေစူညံနေပါရင်တာတရာသူစေယူပေါလို့ပြောတိုင်းငှက်တွေရအကြိုက်ပေကကျဲလောင်တဲ့အတန်ကိုပြူးကြတဲ့ထင်လို့ကျင်းနေနေမိရဲ့အဲ့ဒီအချိန်ကျင်းငှက်များရဲ့အတန်ကရုတ်တရက်တိတ်ဆိတ်သွားပါရင်အဲ့ဒီအခါတတော်လုံးတတော်လုံးကလည်းအကြောင်းတမ်းကြားရလောက်အောင်တိတ်ဆိတ်သွားပါရင်တာတရာအခုလိုအခြေအနေကချက်ချင်းမပြောင်းလဲသွားခဲ့တဲ့အတွက်အံ့အားတင်သွားရ ကျင်းငယ်တမ်းများတာမကတခြားသောဒရိုက်ဆန်ငယ်ကလေးများရဲ့တစ်ချက်တစ်ချက်မှာထွက်ပေါ်လာတဲ့အသံများပင်မကြရတော့ပါကြောင်ရောက်လာလို့ကြွတန်တွေချက်ချင်းပင်တိတ်ဆိတ်သွားကြသလိုပါပဲလားအဲ့ဒီအချိန်တနေရာကနေအမတ်မတင်ထွက်ပေါ်လာတဲ့အသံတသံတာတရာအသံထွက်ပေါ်လာရစီကိုလှည့်ပြီးကြည့်လိုက်မိရောဟေး ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာလန်လေးကတော့စာရေးဆရာမင်းဆက်ကရေးသားထားတဲ့ကံရစာနဲ့လက်ပြတ်ကြားတေးဆိုတဲ့ဇာလန်လေးရဲ့အပိုင်းခြားကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခါမှပရိသတ်များအားလုံးအတွက်ဒီဇာလန်လေးရဲ့အပိုင်းဆက်ကိုတင်ဆက်ပေးတော့မှာမို့လို့စောင့်မျှော်အားပေးနားဆင်ဖို့အတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါတယ်ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်တယောက်စီတိ